Hi, this is Duta from Leho. We are a social enterprise that supports the homeless community through our bamboo socks, beanies, t-shirts, tote bags, and more. ตัวเราอะคือไอ้ซาไลด์ตาบาแล้วสรเอาชีเอคลีได้ยาวเนี่ยပြီးတော့သူတို့ကိုယ်တိုင်မဲ့ဒီဇိုင်းလုပ်တယ်ဒီဇိုင်းလုပ်ပြီးတော့ไอ้သူแฟชั่นแอนด์แอคเซสซอรีส์แบรนด์လို့ပြောလို့ရပါတယ်ဆိုတော့ไอ้ဒီဇိုင်းလုပ်ပြီးတော့ရောင်းနေရောင်းပြီးတော့ရောင်းလို့ရတဲ့ပတ်စံကိုကြတော့ဒီဘက်ကဒီမှာရှိရဲ့ဟိုဘောနော်နည်းနည်းစင်းရဲ့ဟိုမိသားစုရောလူရောကိုပြန်ပြီးတော့ကူညီဖို့အတွက် တူတာကိုပြန်ပြီးတော့လုပ်ပြပါတယ်ပရောဂျက်အသေးလေးကနေစပြီးတော့အခုဆိုလို့ရှိရင်ကုမ္ပဏီအနေနဲ့ပါထောင်ပြီးတော့တူတာကိုလုပ်နေပါတယ်တူတာအဲဒီတက်ကတူအကြောင်းကလည်းစီတီယူနီဗာစီတီကဒီဟာဟိုဘစ်နက်အိုင်ဒီယာလေးတစ်ခုရှိရဲဆိုတော့ဒီဟာဒီလုပ်ငန်းစတင်နေဆိုပြီးတော့တူတာတို့ပြောတော့သူတို့ကအများကြီးထောက်ပံ့ပေးရပါတော့เนาะ ลันดอนမြို့ဤကအရန်တိုးတက်ပေမဲ့ဘောနော်သူစင်းရဲတဲ့လူတွေလည်းအများကြီးပဲရှိပါတယ်လမ်းဘေးမှာအိမ်ရတဲ့လူတွေလည်းအများကြီးရှိရပါတော့ဆိုတော့သူတို့ကဟိုအင်တာနက်ရှင်နယ်စတူဒန့်အနေနဲ့လာတော့ဒီလိုလူမျိုးတွေကိုကူညီပေးချင်တယ်ဘောနော်ဆိုတော့ဒါမှမဟုတ်ဘယ်လိုကူညီပေးရမလဲဆိုတာကိုဟိုသေချာမသိဘူးဘောနော်ဆိုတော့ဟိုစစချင်းတုန်းကတော့ကူညီပေးချင်တဲ့စိတ်လေးနဲ့ပဲစလိုက်တာဘောနော်ဒီ project ကို အဲ့ဆိုလို့ရှိရင်ဟိုဖန်ရေးဇင်းမလုပ်ဘဲနဲ့ကိုကဟိုရောင်းဟိုပစ္စည်းလေးတစ်ခုရောင်းပြီးတော့ရလိုက်အဲရောင်းရတဲ့ပတ်စံနဲ့ဟိုဘောနော်ဒီဒိုနေရှင်းအနေနဲ့အလှူဒါန်းပေးမယ်ဆိုပြီးတော့အဲအဲ့ဘစ်နက်မော်ဒယ်လေးကိုလုပ်ကြည့်ရအောင်ဆိုပြီးတော့ဆန်းလိုက်တာဘောနော်ဆန်းလိုက်တော့အဲ့မှာတူတာရောစီမှာလည်းအဲပစ္စည်းလေးတွေဝယ်တဲ့ကတ်တမာတွေကအများကြီးပဲဟိုတွေးကြံရတယ်ဘောန
England နိုင်ငံမှာ community ထောင်မှုဆိုတာကမလွယ်ဘူးเนาะ visa လည်းလိုတယ်ဆိုတော့သူတို့တက္ကသိုလ်ကနေပြီးတော့ဟိုကအဲ့ visa ကိုလည်းသူတို့ထောက်ခံပေးရပေါ့เนาะဆိုတော့အဲ့ဒါနေပဲသူအကုန်လုံးအဆင်ပြေသွားတော့အဲ့ဟန်ဒီတစ်ဆင့်ဟောတည်ထောင်လိုက်တာပါ